nga hư je ma thoma vimote phata ofu ma ma ngotu khade tsubashi cho ye ma vimote phako coronavirus pu ma chepu vipato ofu ma so to aye pya kho ta ve na chu tha ye le te mini khle ga thri tsuba pi bi yo okay ba di ta chi le myo go yaung ni le bo no ba go acha ti ta lu ri thuru niye di pyan ma so yin go ဟိုဒီတက်ချိလေးအနေနဲ့ဟောတက်ဆိုင်ရက်ွက်အုပ်ချုပ်ရေးမှုတွေကနေပြီးတော့ထောက်ခံစာတွေလုပ်ပေးဖို့အတွက်ညွှန်ကြားထားတာတွေများရှိပါလားဗျ။ဟုတ်ကဲ့ကျွန်တော်တို့ဒီတက်ချိလေးဒေတာအနေနဲ့ပြီးတော့တက်ချိလေးမိုင်းဖြတ်မိုင်းရောင်းပေါ့နော်ကျွန်တော်ခေတ်အနေနဲ့မှာရှိတဲ့သုံးမျိုးအနေနဲ့ပြီးတော့တခြားဒေတာကိုခီးသွားမယ်ဆိုရင်ကျွန်တော်တို့ဒီရက်ွက်အုပ်ချုပ်မှုရုံးတွေရဲ့ထ
ဒီကနေ့ကျွန်တော်တို့ဒီပြည်သူလူထုနေလည်းဒီဒါချီတဲ့တော့ဘိုင်းဖြတ်ဘိုင်းရုံတို့ထောက်ခံမယ်ဆိုရင် ရောက်ွက်ရုံးနေမှာထောက်ခံတာလေးပြေးပါအစဉ်ပြေအောင်လည်းကျွန်တော်မှာထားပါတယ်လို့ကျွန်တော်မေတ္တာရခိုင်ပါတယ်။အဲဒီအချိန်မှာဒီငွေကြေးကောက်ခံမှုတွေလည်းမရှိအောင်တမောင်းလည်းမရှိအောင်လို့ဆောင်ရွက်ပေးပါလို့ကျွန်တော်အဓိကညွှန်ကြားထားပါတယ်။အဲကြောင့်ကျွန်တော်ဒီပြည်သူလူထုနေလည်းဒီဒါချီတဲ့တော့ဘိုင်းဖြတ်ဘိုင်းရုံတို့ထောက်ခံမယ်ဆိုရင်